ASEAN အလှည့်ကျဥက္ကဋ္ဌဖြစ်တဲ့ Brunei နိုင်ငံက ဒုတိယ နိုင်ငံသားရွေးဝင်ကြီး Erywan Yusof နဲ့ ASEAN အထွေထွေအတွင်းရေးမှူးချုပ် Lim Jock ဖိတ်တို့ နှစ်ဦးဟာ ဒီသတင်းပတ်ထဲမှာ မြန်မာနိုင်ငံကိုလာရောက်မဲ့အကြောင်း Reuters နဲ့ South China Morning Post အပါအဝင် ဒီကနေ့ရရှိတဲ့ နိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ် ဒါပေမဲ့ သူတို့ နှစ်ဦး ဘယ်နေ့ဘယ်ရက် မြန်မာနိုင်ငံကိုရောက်လာမယ် ဆိုတာနဲ့ ဘယ်သူတွေနဲ့ တွေ့မယ် ဆိုတာကို အတိအကျမသိရပဲ ဒီခီးစင်အတွင်းဆေဆိုးရထိတ်တန်းကောင်းဆောင်တွေတက်ဆိုင်ရာအခြားတာဝန်ရှိသူတွေနဲ့တွေ့ဆုံဖို့မျှော်လင့်ရတယ်လို့သာသတင်းမှာဖော်ပြထားပါတယ်။ဒီကိစ္စအသေးစိတ်သိနိုင်ဖို့အတွက်နိုင်ငံသားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝန်ဦးချမ်းအေးကိုRFA ကဆက်သွယ်မေးမြန်းတဲ့အခါသူ့အနေနဲ့ဒီကိစ္စတွေကိုပြောပွင့်မရှိဘူးလို့သာတုံ့ပြန်ဖြေကြားသွားပါတယ်။ အခုကောင်းမွန်တဲ့အဖြစ်အပျက်ဆောင်တဲ့ကျွန်တော်တို့ကျွန်တော်တို့မျိုးဖြစ်သွားလိမ့်မယ်လို့ကျွန်တော်ကမျှော်လင့်ထားပါတယ်။ဒါကြောင့်လည်းဆိုတော့မြန်မာနိုင်ငံမှာလည်းဖြစ်နေတဲ့ကာလဟာဒီရောဂါတွေဒီပရိသတ်ခါရေဖြစ်ရမတည်မှုတွေဖြစ်ပေါ်ကြတဲ့ဟာကြီးကကျွန်တော်တို့တခြားသောပြည်ပအင်အားစုတွေပါနေတဲ့ဆိုတော့အာဆီယံဘက်ကလည်းပြည်ထောင်စုပါဖြစ်ပါပါ။အခုဒီကောင်ကတော့အပြည့်ဝဆောင်
စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ရောက်ခဲ့ပြီးအာဆီယံအဖွဲ့ဘက်ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဘုံသဘောတူညီချက်၅ချက်ကိုချမှတ်တောင်းဆိုခဲ့ပါတယ်။အဲ့ဒီ၅ချက်ကတော့အကြမ်းဖက်တပ်ဖြတ်မှုတွေကိုနှစ်ဖက်စလုံးကအဆုံးသတ်ရင်းအင်အားစုအလုံးနဲ့တွေ့ဆုံဆွေးနွေးရင်းမြန်မာနိုင်ငံကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနိုင်ရင်းမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်ခန့်အပ်ရေးနဲ့အာဆီယံအထူးကိုယ်စားလှယ်အဖွဲ့မြန်မာနိုင်ငံကိုလာရောက်ရေးဆိုတာတွေပဲဖြစ်ပါတယ်။အဲ့ဒီသဘောတူညီချက်တွေချမှတ်ပြီးနှစ်ရက်အကြာဧပြီလ26ရက်နေ့မှာပဲစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကအာဆီယံအဖွဲ့ရဲ့ဒီတိုက်တွန်းချက်တွေကိုပြည်တွင်းရေးတည်ငြိမ်လာမှလက်ခံစဉ်းစားမယ်လို့အစည်းအဝေးတစ်ခုမှာပြောဆိုခဲ့ကြောင်းမြန်မာရုပ်မြင်သံကြား MRTV ည၈နာရီသတင်းကနေတနိုင်ငံလုံးတီအောင်ထုတ်လွှင့်ခဲ့ပါတယ်။ဗိုလ်ချုပ်ဦးကျင်းမင်းအောင်လှိုင်ကအဆင့်သစ်မဖြစ်သေးဘူးလို့ပြောခဲ့ပေမဲ့အာဆီယံခေါင်းဆောင်တွေလာရောက်မဲ့ကိစ္စဟာအာဆီယံသဘောတူညီချက်တွေကိုစတင်အကောင့်ထဲပေါ်မဲ့ခြေလှမ်းဖြစ်နိုင်တယ်လို့ဂျကန်မျိုးသားပါတီကလွှတ်တော်ကိုယ်စားလှယ်တဦးဖြစ်တဲ့ဦးဖေတန်းကမှတ်ချက်ပေးပါတယ်။ကျွန်တော်ကလေးရရှိပေါ်တော့နောက်ဆက်ကပေါင်းပြီးဥက္ကဋ္ဌလာလည်းပဲသူ့အမြင်အစဉ်သိမရှိဘူးဆိုရဲအနေထားမျိုးဟိုပြန်ကြားထားတာရှိသေးတယ်ဆိုတော့ဒီပေါ်မှာနောက်ဆက်တွဲဘလူးသဘောတူညီချက်မျိုးနဲ့လာကလေးဆိုတော့ကျွန်တော်မပြတ်တော့ဘူးပေါ့ဒါပေမဲ့ဒါကတော့အာဆီယံစည်းဝေးရဲ့ဆုံးဖြတ်ချက်ပေါ်မှာဒါတို့ဂန်ဒီတဲကိုအိတ်ဆိုင်နဲ့လေ့လာဖို့ဆိုတဲ့အစီအစဉ်တော့ဒီမှာရှိပြီးသားဆိုတော့အဲ့ဒီအခြေအနေပေါ်မှာစတင်ခြေလှမ်းလာနိုင်လို့ပဲကျွန်တော်ယူဆပါတယ်အဲဒါကျောင်းနိုင်ငံရဲ့စစ်နေတဲ့ဒီပခပေါ်မှာအဲဒါတောင်းတနေတာနဲ့ဖြည့်ချင်းပေးနိုင်မှာပဲဆိုရင်တော့အရှိန်အဟုန်ကိုပေါ့နော်ပြန်ပြီးတော့ပြင်ဖြစ်အောင်လုပ်နိုင်နေတယ်လို့ကျွန်တော်လည်းရှုမြင်ပါတယ်ခင်ဗျာနော်မြို့သားဒီမိုကရေစီအဖွဲ့ချုပ်စကိုင်းတိုင်းရေဦးမြို့နယ်ကတိုင်းဒေသကြီးလွတ်တော်ကိုစလဲဦးမြင့်ထွေးကတော့မြန်မာနိုင်ငံကလက်ရှိဖြစ်ပျက်နေတဲ့ကိစ္စတွေနဲ့ပတ်သက်ရင်ပြည်တွင်းအားကိုသာအားကိုရမှာဖြစ်တဲ့အတွေ့အာဆီယံခေါင်းဆောင်တွေရဲ့ခရီးစဉ်ကနေထူးထူးခြားခြားမျော်လင့်ချက်မထားဘူးလို့ပြောပါတယ်။ဟိုပြည်ရင်းပြအလူပြည်နယ်ပဲဆက်သွားမှာဖြစ်တဲ့အတွက်ဟိုဘယ်ပြည်ပါအကူအညီမှကျွန်တော်တို့မတောင်းခံတော့ဘူး။ကိုယ့်လို့ကိုယ်ပဲဆက်လုပ်သွားကြမယ်ဆိုတဲ့အတူတူဝင်လာပြီပေါ့ဗျာ။အာဆီယံခေါင်းဆောင်တွေလာတာမလာပါဘူး။ဘာမှတိတ်မထက်တော့ဘူး။ခေါင်းထဲမှာထက်မစင်းတော့ကျွန်တော်တို့လိုရမယ့်အလုပ်တွေပဲဆက်လုပ်သွားကြဖို့ဆိုတာတော့ဒါကျွန်တော်တို့ပဲကျွန်တော်တို့ချင်းကြမှာလည်းပြောပြကြပါလေ။ဒါပဲကူညီရင်တော့အတိုင်းနဲ့အလုံးပေါ့နော်သူတို့လာလို့မကူညီလည်းဘာမှဖြစ်မသွားဘူးနိုင်ငံတိုင်းကတော့သူတို့ရဲ့အကျိုးရှိပွားပေါ်မှာအခြေခံပြီးမှဆောင်ရွက်တာပဲလေဟိုအကြောအမေရိကန်သူဂျာတန်မိတ်ဆွေမရှိတဲ့အတွက်ဟိုလာချင်းမလာချင်းပေါ်မှာလည်းဘာမှခံစားမှမဟုတ်သလိုကျွန်တော်တို့ရဲ့ပြည်တွင်းအားကိုပဲကျွန်တော်တို့ရုံနေပြီးခဲ့တဲ့ AB လအတွင်းအာဆီယံသဘောတူညီချက်၅ချက်ကိုချမှတ်လိုက်ကြတဲ့ကအဲ့ဒီသဘောတူညီချက်တွေမှာဆရာနာသိမ့်မှုကိုကန့်ကွက်စံတာပြတာကြောင့်အဖမ်းခံရသူတွေကိုပြန်လှုပ်ပေးဖို့တောင်းဆိုချက်မပါဝင်တဲ့အပေါ်နိုင်ငံရေးလှုပ်ရှားသူတွေနဲ့ပြည်သူအများစုကထောက်ပြဝေဖန်ခဲ့ကြပါတယ်။
Nanga Lila, don't do Utan Stonangale, ASEAN bone to ball to Niche, Najama, don't send Suji a Pawin, Siana, Tame Grega, a Pankanta Yare, Nanga, Gons on Rigo, Pianlu Bebu, so that down so jetta, Pedwin with Mayare above Weban Tavare. ASEAN Sompia Chadridema, Sikonsi Begani, a Jampian Muri with Jetambu, so that a che, Tidam Mapawin the Lu, Letri Male, Sita Pega. Shatan Namu Machide at Dre, ASEAN Gons on Ria Kinseha, Bama, Tujama, Mahopu, Utan Stonanga, Tonta Bari. Any Tema for Jacare, Jampen, Gomuri, Shatamu Surekisale, Pimiti Miatan Bijan, Janon in the Gojama, Dajan, Pobiabu, Juzala, Pipito, to get Ledria or Tio de Pomari Bellana, Pisi, ASEAN Pue, Guzaleri, Nine, Bama, Janon. ASEAN Pueha, Yamaning and Piatanane, Patepi, Data Dreamma Damaga, Indo Pacific Data Dreamava, Piatana, Pilla Naina Chow, Yamaning and Shiego, a Lita Chow, Popiabu, Tateta, Eri Bontabo, Tunija, Najago, Chama Kera, Lule, Utan Stoning up Yodavare. Akulu, ASEAN Okatane, a Dream Mujodo, Yamaning and Ula Yapo, season Niji Mave, ASEAN Prowing and the Poop Chete, Indonesia Nanga, Nanganjai Winji, Retano Masuriga, Yamaning and Saya, ASEAN a two tantamango, Chechen, Kapone, Tasaya, Napet, Dawi, Shidurine, Sato, Sangya Muribo, ASEAN Beka Salopo, Dine, Indonesia Nanga, Jagada Mioma, Trinza, Shillingwe Lobby, ASEAN Fuego, Downsu, Laibare. Did the impact in Jalame, Sure, ASEAN take down Gons on Nayaye, Pisima, a Pankandayare, Nangan or Dimegan, Poku, Don San Sutine, Samara, Uim Yanubu, Pimadri Suragule, a teacher, Matia, teacher machine, Jamaga, E. Mama, Noe Nanga, Oslo Mugani, three people get up, Chipari.